တတလောကတော့ကြွန်ညာလေးတွေရိုက်ဖြစ်တယ်ပွဲလေးတွေတက်ဖြစ်တယ်နောက်ရိုက်မဲ့ရုပ်ရှင်ကားရေးအတွက်အကျိုးအသင်းပြင်ဆင်မှုတွေလုပ်နေပါတယ်ရှင်ဟုတ်အမေကအဲ့လိုအမေနဲ့ကကြဟိုခီးဝေးကြအမေနဲ့နှစ်ယောက်တည်းသွားတာများတယ်ပေါ့နော်ဆိုတော့အမေကအဲ့လိုမျိုးသူကတော့စိတ်ရှည်ပါတယ်ဒါပေမဲ့တိတ်ပြီးတော့ရိုက်ရတာအချိုးအပြေကိုကအဲ့လို post တွေပေးပြီးတော့ तू ကရိုက်ပြီးလို့ရှင် तू ကသူ့အချိုးအစားတွေကတိတ်အစင်မပြေတဲ့ခါကျတော့ညီမနဲ့ဒီနေ့မှပြန်နေဖြစ်စိတ်တွေကောက်တာပြီးတော့ तू ကရိုက်ပြီးအများကြီးရိုက်ပြီးညီမလေးပုံလောက်ပဲတင်ဟဲ့ငါရိုက်ပြီးတော့အများကြီးနင်းတင်တာလေးပုံပဲဆိုပြီးတော့အဲ့လိုရစ်တာပေါ့အဲ့တော့စကားအများစိတ်ဆိုးကြတာဟုတ်အဲဟုတ်တော့ဖို့ရှိရင်တော့ body နောက်လာတယ်မှာ MNE magazine ပေါ့နော် cover ရိုက်ဖို့အတွက်ဖန်အုံ3ရက်တော့ဖို့ရှိပါတယ်ပြီးလို့ရှင်တော့နဘောမိသားစုနဲ့ဘန်ကောက်ကိုစေးစစ်ဖို့တော့ဖို့ရှိပါတယ်ရှင်ဟုတ်ဟုတ်ဒါမီညီမရဲ့အမေအဖေကျမကြီးအတွက်ရဲ့နော်ဘောကျမကြီးအတွက်ရဲ့ပေါ့နော်ဟိုဘယ်ပုပ္ပကိုတော့ဒီမကောင်းဘူးတော့မထင်ဘူးဒါပေမဲ့လည်းဟိုအရင်လဲပိန်သွားတယ်တကြောင်ပေါ့နော်ပြီးတော့နော်ဘောဒီမျက်လုံးလေးလည်းနည်းနည်းလေးစစ်ချင်လို့သွားတာပါဟုတ်အဓိကဈေးလေးလည်းဝယ်ချင်တာလည်းပါတယ်ပြီးတော့မိသားစုပန်းဖြည့်ခီးသွားချင်တာလည်းပါတယ်အဲ့ဒါအတွက်ကြောင့်လို့တခါလေးအဆင်ပြေနေရာကိုရွေးချယ်လိုက်တာပါဟုတ်ကိုယ်တိုင်ကတော့အဲ့လိုမျိုးမူးဝေတတာမျိုးလေးတွေလည်းရှိရဲ့ပြီးရင်ခါနာတတဲ့ဆိုတော့ဒီအကိုက်ခဲတန်ကြီးလိန်စည်းလေးတွေပေါ့နော်အဲ့မျိုးလေးတွေပဲစောင့်ဖြစ်ပါတယ်ဟုတ်ထူးထူးတူတူတော့ကြီးမမတော့မရှိပါဘူး